โอเคดีที่รอมาใหม่บูดีที่รอมาใหม่บูดีที่มาใหม่บูเราเน่าลีเลยเน้นๆลีเมย์เลยบ่เนาะโจดีเอรีมิชูรากะกำมาลีเดียวดูเว้ยอะลูพิเช่ชายาไอยังขัดเลยพีทูบีเจนเนี่ยซีสุดเลยแตนเนี่ยพี่จ้าบาพี่มาบอกจะไม่ใช่เรื่องปงเซมยูลีแต่พี่แม่กูเป็นแบบมุ่งไปงานในจอรู้กูลาพูดถ่ายเรื่องมีแต่ทิ้งสี่กาจารอไอยังเรื่องมีเนี่ยมาดูเราเรื่องมีมาแซนเอาไปเปล่ามาลาบ่เนาะซีนงต้องได้เช็ดตังค์เสียวันจะมาแล้วมีตลอดอันนี้เนี่ยจีเรศน้องเนลี่กัสซี่เนี่ยจะลาบ่เนาะไปเปล่าป่ะชอรี่ฟงนี่เลยยาลาบิสโรฟเฟสเมชันเลยแล้วพูดเฉยจะบ้าบิสงนี้จ้าแล้วมีฟงนี่ไลน์อัพดีมาลูเซวินซาโซ่พาฟูเมสกันนี่ทราบเปล่าไหมส่วนฮิลิวจีเอดีไฟป์ป่ะเนาะถ้าถ้าเราตัวนี้จะตัวอะไรก่อนเกมส่วนเลยโมบายเลเจนด์เราแบบเอสเอ็มบีไหมกาวมิวลีป่ะเนาะเรียนเนี่ยเรมี่ทเวฟซีเนี่ยเปลี่ยนมีเสียงมีเยอะจีเหมือนส่วนใหญ่เลยบามาอัพเกรดไม่ผิดหรอกไม่ไปกู้ฟงเรมี่ลุ่มไม่มีเบ้ยยูยูไปเจอฟงตะลุงลุ่มไม่มีมีต้องเหมือนส่วนใหญ่เนาะถ้าติดไปแล้วพัฒนาไม่ใช่อยู่พี่รอที่กองนี้ก็เรมซิกเกอสโตรจก็128แล้วถ้าที่เลดดิ้งจอยเรามาจะเรมเอเกสโตรจก็256เนี่ยกองมือเลยเลยเชียร์ไม่ได้นำด้วยเช่นกันเรมี่เย่ซีซีรีส์มาบ่เนาะsize อจีซงนูပြောလို့ရဲ 6.74 inches IPS LCD pan နဲ့ refresh rate က 90 Hz support လုပ်တယ်ပြီးတော့ brightness က 600 nits အဲ့ကောင်ကတော့ entry level တလုံးနေနေကြည့်မယ်ဆိုရင်ကျွန်တော်အဲ့ဒါကြီးအရင်ကြီးအပြည့်ပြောစရာမလိုဘူးဗျာအဲ့မဲ့ resolution က 720p LCD နဲ့မှာပေါင်းမယ်ဆိုရင်ကျွန်တော်တို့အရင်တုန်းက Redmi ဒီမှာတွေ့ကြရတဲ့ဆိုဆိုတောက်တောက်လေးဆိုရဲပုံစံမျိုးလေးဒီမှာမတွေ့ရဘူးပေါ့နော်ပုံမှန်ကျွန်တော်တို့ normal usage တွေကတော့ display အကျယ်ကြီးဆိုတော့ဗျာလို့ရှင်ကြည့်မယ် social media တုံးတာโอเคတယ် battery ချင်းနေရတော့ကျွန်တော်တို့ဒီဈေးထဲမှာမြင်နေကြအထူးကြီးတွေဗျာတိတာ yeah အပေါ်ဘက်မှာလည်း punch show နဲ့မဟုတ်ပဲね notch နဲ့ဓာတာပေါ့เนาะ design မှာကတော့တတ်တတ်ရဲ့လေးပဲ flat and boxy ဆန်ဆန်လေးပေါ့เนาะအထူးကတော့ 8.1 mm weight က 192.9 ဆိုတော့အထက်ကင်ရတာကအရန်တော့မလေးဘူးဒါပေမဲ့ဘယ်လိုပြောရမလဲနည်းနည်းလေးထူတယ်ဆိုတော့ပုံစံမျိုးပေါ်တစ်ခုတော့ plastic ပေါ့နော်အပေါ်မှာက 3.5 mm နဲ့ကြက်ပေါက်ပါလာမယ်ပြီးတော့အောက်မှာက mic ပေါက် type c speaker အဲ့ကောင်ကတော့ mono ပဲပေါ့နော်ဒီဈေးမှာလည်းဘယ်သူမှ stereo မထည့်နိုင်အောင် volume rocker နှိပ်ရတာလေးကနည်းနည်း EEG လေးမှာဆက်ဆက်လေးpower button ကတော့ပို့ပြီးတော့နှိပ်လို့ကောင်းတဲ့ပုံစံမျိုးပဲဒီဘက်မှာကတော့ sim slot လေးပါမယ် camera မှာ main lens 50 megapixel ပါလာတယ်ပြီးတော့ 2 megapixel macro ရယ်ပြီးတော့ megapixel နည်းနည်းလေးပါတဲ့ depth sensor လေးရယ်ပေါ့နော် triple camera setup ဘယ်လိုပြောမလဲကျွန်တော်တို့ရိုက်ကြည့်ရတဲ့လောက်ပုံတွေ့တရားဒီ display ကြောင့်လားတော့မသိပဲနည်းနည်းလေးဖွယ်တယ်လို့ခံစားရတယ်ဒီ digital contrast ကတော့ဒီဘယ်လိုပြောမလဲဈေးထဲမှာတော့ပုံမှန်ပဲ skin tone တွေမှာတော့နည်းနည်းလေးဝါတာပေါ့နော်ပြီးတော့ရိုက်ကြည့်ရတဲ့ portrait HD detection ကလည်းပုံမှန်အဲဆိုတော့ကျွန်တော်တို့ဒီကောက်မှာလုပ်လို့ရတာကဘယ်လိုပြောမလဲ selfie လေးတော့ဆွဲကြည့်လို့ရတယ်ပေါ့နော်ကျွန် natural နဲ့အနည်းဆက်ဆုံးမြင်ရတယ်လူကလည်းမဲသွားတယ်ပေါ့နော် okay ဆိုတော့skin tone okay ဒီချီတော့မမိုက်ဘူးဒီချီတော့မမိုက်ဘူးဒီချီမမိုက်ဘူးတော့နောက်လေးလေးနည်းနည်းလေးမဲတယ်ပေါ့နော်ဒါပေမဲ့ဒီဈေးမှာကျွန်တော်တို့ဒီလောက်ကိုလက်ခံမယ်ဆိုရင်လည်းလက်ခံလို့ရရတယ်ဗီဒီယိုကတော့ main lens score selfie or 1080ကိုမမ30 frame per second ထိုင်ပြရဲ့လို့ရတယ်ဘက်ထရီမှာဒီဈေးတန်းက39000 mAh တုံးထားတဲ့ SoC 720p resolution ဆိုတော့ကျတို့ဒီကောင်ကိုအခုမှစရတယ်ဘာမှတေချာမတုံးရသေးဘူးဒါပေမဲ့ဘက်ထရီခံတဲ့ device ဆိုအကြမ်းမြစ်တက်မှတ်လို့ရသွားပြီ charging speaker 18W ကို support လုပ်တယ်ဒါပေမဲ့ဘူးထဲမှာတော့ 10W ပဲထည့်ပေးထားမှာပေါ့နော်နောက်ပိုင်းကအဲ့လိုအသွင်းတုံးနေပါပါလာခြင်းမှပါလာတော့မှာဘာပြောဒီကောင်က global လုံး Google support လုပ်တယ်အားကြောင့်မလဲဈေးကတလားလို့လေးဖြစ်တာပေါ့နော်ဆော့ဒီဖုန်းက display ကြီးတာရယ် global အလုံးဖြစ်တာရယ် design တက်တက်ရဲရှိနေတာကလွဲရင်တော့ကျန်တဲ့တခြားချက်တွေမှာလို့၄သိန်းနီးပါးပေးရတဲ့ Redmi ဖုန်းတစ်လုံးလို့မခံစားရဘူးဒါပေမဲ့နောက်ဆုံးထွက် entry ဖုန်းဖြစ်မှဖုန်းအစ်စ်မှ gain ကျင်နေဆိုရဲသူတွေနေရလဲ gain မယ်ဆိုရင် gain လို့ရတယ်အဲ့ဒါမှမဟုတ်ဘူးဆိုရင် Redmi Note 12 4G လို့ Redmi 12 တို့လည်းရှိသေးတယ်ထည့်စဉ်းစားလို့ရတယ်ပေါ့နော်ကျွန်တော်တော့ join ဖြစ်ပါတယ်အားလုံး host ပါ